ပါတဲ့နဲ့ရှင်ပြိုင်ပါလေကျမတို့ကအခုပေါ့နော်ဟိုကအင်စထရူမန့်မပါဘဲနဲ့အတန်နဲ့ပဲတခြင်းဆိုပြသွားမှာဖြစ်ပါရှင်ကျွန်တော်တို့အဖွဲ့နာမည်ကစင်ဂါရာလို့ခေါ်တယ်ဒါဒီအဖွဲ့ဖွဲ့တာကျွန်တော်ကိုလာလောက်တော့ကြာပြီပေါ့ခေါ်ထိုင်လမ်းရှိတယ်ဆိုကျွန်တော်အားလုံးဝင်ပြိုင်မလားလို့ပြီးတော့ဒါဒီဝင်ရောက်လာပြီးတော့ဝင်ရောက်ရှင်ပြိုင်တာအဓိကခက်ခဲတာအချိန်ပေါ့ငါပြောလ
Tomorrow Singara ye patthama uzo kwe u khae yan kwe le phit ba de paw no pi yo a chkaung song le chosa tha ba de she a be wo le a long a myo le ma de lo fighting Singara da so yin na thaw be no ဒီလဲစီလုံးနဲ့အဲ့ဒီအတွက်ကြောင့်မလို့လောက်စုံနိုင်တာပေါ့လေကျွန်တော်တို့လိုချင်တာဒီထက်ပိုပြီးတော့လိုချင်တယ်ကလောဘကြီးတယ်လို့ပဲပြောရမှာပါခင်ဗျားတို့လည်းရှိုးရတယ်လို့ကျွန်မထင်တယ်ပညာရှင်တွေအကုန်စုပြီးပြီးအောင်မြင်မှုကိုဆက်ချတက်စီခြင်းနဲ့လန်ခုလက်မှာလူမကွဲမီအောင်တော့စီယုံစီခြင်းပါတယ်အဲ့ဒါလို့အကျဉ်းပေးခြင်းပါတယ်ဒီမှာဟုတ်ကဲ့ပါရက်စော်နိုး Yes. Go you. You know, they're going to go on a tour. Yes. Yes. Yes! Yes! Yes!
โอเคว่ะจูบๆมาเลยค่ะแล้วก็เปลี่ยนซุมมาแล้วก็จะลงชื่อให้อู้ดันลูกที่เปียวสู่อกาวอกาวซงอกาวซงนี่บาเลยทีแค่ผู้กาวช่วยซาไปบาครับโอเคเปลี่ยนด้วยมั้ยนะครับโอเคเพราะว่าเราได้ยืนแล้วนะครับเยอะป่ะยาอยู่เย่พ่อมายังมาเลยสิ